မြန်မာ platform ရဲ့ crazy asia အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တင်ဆက်ပေးချင်တာကတော့အာရှတွင်းကထိတ်တန့်တထဲတွေရဲ့ကုန်ကြစည်အများဆုံးမင်္ဂလာဆောင်တဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်ငွေရည်အထက်လိုက်ပတ်စံတွေအုပ်လိုက်ပုံပေးပြီးတော့ကြီးကျယ်ခမ်းနားတဲ့မင်္ဂလာပွဲတွေကလူကုန်ထန်တထဲတွေကြားမှာတော့ဂုံစစ်ဂုံတေးကြတဲ့အခမ်းအနားတွေပါနေနယ်လရွှေနယ်များဆိုသလိုတောင်တင်းနယ်စီးပွားရေးလုပ်ငန်းရှင်တထေးသားသမီးတွေရဲ့ထိမ်းမြားလက်ထက်ကြတဲ့မင်္ဂလာဆောင်မှာဒီလိုငွေတွေအမြောက်များကြီးသုံးဆွဲကြတာကအစင်လာသဘောမျိုးတောင်ဖြစ်လို့နေပါပြီ။ဒါတလုံးမှာတော့ဒီလိုကြီးကျယ်ခမ်းနားပြီးတော့ကုန်ကြစည်များပြားတဲ့မင်္ဂလာဆောင်ပွဲတွေကလူမှုကွန်ရက်ဆာမျက်နှာပေါ်မှာရေပန်းစားနေပြီးတော့လူစိတ်ဝင်စားမှုမြင့်တက်နေပါတယ်။အချမ်းသာဆုံးဆိုတဲ့တထေးတွေစီးပွားရေးလုပ်ငန်းရှင်တွေထိတ်တန့်နိုင်ငံရေးသမားတွေရဲ့မိသားစုတွေကကျင်းပကြတဲ့မင်္ဂလာဆောင်တွေကခံမှန်းထားသလိုပဲအကြီးအကျယ်ဆုံးအခမ်းအနားဆုံးပွဲတွေပဲဖြစ်လာပါတယ်။ဒီလိုဆိုရင်အာရှတွင်မှာလည်းကုန်ကြစည်အများဆုံးနဲ့အကြီးအကျယ်အခမ်းအနားဆုံးကျင်းပခဲ့တဲ့မင်္ဂလာပွဲတွေအကြောင်းကိုမြန်မာ platform ရဲ့ Crazy Asian အစီအစဉ်ကနေတင်ဆက်ပေးပါတော့မယ်။အစီအစဉ်လေးမစတင်မီမှာအပတ်စဉ်အင်္ဂါနေ့ညနေ6:00တိုင်း Crazy Asian အစီအစဉ်လေးကိုတင်ဆက်ပေးနေလို့မြန်မာ platform ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့နဲ့ video file လေးပေးနာကခေါင်းလောင်းလေးကိုနှိပ်ပေးထားပါအောင်နော်။ကဲဒီလိုဆိုရင်အစီအစဉ်လေးစလိုက်ကြရအောင်။ပန်းပိုးနဲ့တင်သိန်း 9,000 ကုန်ကြခဲ့တဲ့ဆိုတဲ့မြန်မာပြည်ကထိတ်တန့်မင်္ဂလာပွဲမင်္ဂလာပွဲအတွက်ပန်းလာပြင်းစိမ့်နဲ့တင်သိန်း 9,000 ကုန်ကြခဲ့တယ်လို့ဆိုရှယ်ဆာမျက်နှာပေါ်မှာရေပန်းစားနေတဲ့မြမပီကဒိဋ္ဌိကျဲထိတ်တန့်တထေးကြီးတဦးရဲ့သားမင်္ဂလာဆောင်ကတော့လူစိတ်ဝင်စားမှုများခဲ့ပါတယ်။မြမပီရဲ့အချမ်းသာဆုံး9ဦးစီရင်ဝင်စီးပွားရေးလုပ်ငန်းရှင်အချမ်းသာဆုံးတထေးကြီးလို့တောင်ခေါ်ကြတဲ့ဥတီစားရဲ့သားပြေပြိုးတေစားနဲ့မတ်တနှင်းလိုင်တို့ရဲ့မင်္ဂလာပွဲကြီးကတော့လူတိုင်းကအားကြငေးမောရလောက်တဲ့အထီးပါပဲ။အေးချမ်းတိတ်ဆိတ်ပြီးတော့လှပလုံးနဲ့ပြင်ဦးရင်ကအမျိုးသားကံတော်ကြီးဥယျာဉ်ထဲမှာအိမ်မက်ထဲကတောအုပ်လေးတစ်ခုကိုရောက်သွားသလိုခန်းစားရစီမဲ့မင်္ဂလာပွဲလေးတစ်ခုကိုစိတ်ကူးရင်ဆက်ဆံဖန်ပြီးပြင်ဆင်ခဲ့တာပါဇန်နဝါရီလ19ရက်နေ့မှာနှစ်ဖက်အတိုင်းဝိုင်းမိသားစုရဲ့ရှေ့မှာမင်္ဂလာဆောင်လက်ထက်ထိမ်းမြားခဲ့တဲ့ပြည်ပြိုးဒေသနဲ့မတ်တနင်းလိုင်တို့ရဲ့မင်္ဂလာပွဲကပန်းအပြင်ဆင်အတွက်ထိုင်းကပန်းအလှပြင်ပညာရှင်တွေကပြင်ဆင်ပေးခဲ့ကြပြီးတော့သိန်း 9,000 နီးပါးကုန်ကျခဲ့တယ်လို့သတင်းတွေလည်းထွက်ခဲ့ပါတယ်ဒီကျဲချမ်းသာတဲ့မိသားစုနာမည်ကြီးလူချမ်းသာအတိုင်းဝိုင်းရဲ့ခခနနာချင်းပါခဲ့တဲ့အဲ့ဒီမင်္ဂလာပွဲကိုတက်ရောက်လာခဲ့ကြတဲ့သူတွေကလည်းမြမပီကတကယ့်ကိုအောင်မြင်နေတဲ့စီးပွားရေးလုပ်ငန်းရှင်အတိုင်းဝိုင်းအနုပညာရှင်အတိုင်းဝိုင်းလူချမ်းသာတွေတဲကပါပဲလက်တလောလူမှုကွန်ရက်ဆာမျက်နှာပေါ်မှာနာမည်ကြီးနေပြီးတော့အမျိုးသမီးတို့ကအားကြငိမ်းမောရလောက်တဲ့သတို့သမီးလေးရဲ့ကံကောင်းတဲ့ဆိုတဲ့အခြေပုံပြင်လေးကလည်းတကယ့်ကိုအံ့အားသင့်ဝမ်းသာစရာပါပဲဒီလိုမျိုးမြမပြည်မှာထထူးခြားခြားနဲ့ကုန်ကြစည်အများဆုံးအကြီးအကျယ်ဆုံးချင်းမခဲ့တဲ့မင်္ဂလာပွဲကိုတယောက်လာခဲ့ကြတဲ့သူတွေတဲကသတို့သားရဲ့တငယ်ချင်းဖြစ်သူအာဝိုင်းနဲ့ဇနီးမောင်နှံတို့လည်းတယောက်ခဲ့ပါတယ်။ဘဝမှာတယောက်ခဲ့ဘူးသမျှမင်္ဂလာဆောင်တွေတဲကတကယ့်ကိုအခမ်းအနားဆုံးနဲ့အလှပဆုံးဆိုတဲ့အကြောင်းနှစ်ပေါင်း150တိုင်ပျော်ရွှင်ပြည့်စုံတဲ့မိသားစုလေးဖြစ်ပါစေလို့သတို့ဇနီးမောင်နှံကဆုတောင်းပေးလိုက်ပါတယ်။ဒီမင်္ဂလာပွဲကိုအစိုးရသီရီဆွေ Model and Style လို့ Bella Cosmetic ပဲကန်ရှင်ဝေသွေးလင်းနဲ့ညီမ Academy ဦးလင်းမိုးနဲ့ဇနီး Social Influencer Christina လင်းတို့ဆောင်တဲ့အပွိုင်းနဲ့ဇနီးကျော်လေးမျက်ရနာကျော်မြမပြီးသိန်းရန်တို့ဇနီးမောင်နဲ့အစိုးရအောင်လစသဖြင့်အမှုပညာအတိုင်းဝိုင်းနဲ့စီးပွားရေးလုပ်ငန်းရှင်အသားဝန်းကလူကြီးလူကောင်းတွေမိတ်ဆွေတွေခင်မင်သူတွေတက်ရောက်ခဲ့ကြပါတယ်။ထိုင်းဝင်ကြီးကျော်ဟောင်းတက်စင်ရဲ့တမီးမင်္ဂလာပွဲရှင်နယ်ဝါထရာမိသားစုလို့ဆိုလိုက်တာနဲ့ထိုင်းနိုင်ငံမှာသူတို့မိသားစုပိုင်ရလို့လက်ညှိုးထိုးမလွဲပါပဲ။ထိုင်းမှာအကျန်းသာဆုံးစီးရင်ဝင်တဲ့မိသားစုနိုင်ငံရေးလောကမှာအရေးပါတဲ့နိုင်ငံရေးအကြီးအကဲယာရုတွေများစွာကိုချုပ်ကင်ထားနိုင်တဲ့မိသားစုထိုင်းနိုင်ငံရဲ့စီးပွားရေးနဲ့အင်တာနက်လောကမှာရှင်နယ်ဝါထရာတို့မိသားစုပိုင်တွေကအများပြရှိပါတယ်။ထိုင်းနိုင်ငံအုပ်ချုပ်ခဲ့တဲ့ဝင်းကြီးချုပ်အဆက်ဆက်ဖြည့်ခွင့်ရခဲ့တဲ့သက်ဆင်ရှင်နာဝက်ထရာနဲ့တမိဖြစ်သူရင်လတ်ရှင်နာဝက်ထရာတို့ကတော့နာမည်ကျော်တိုင်းသိပြည်သူတွေပါပဲ။ပိုင်ဆိုင်မှုအများအပြားနဲ့စီးပွားရေးလုပ်ငန်းလေးကြီးကျယ်တဲ့လောက်ထိုင်းနိုင်ငံကိုလွှမ်းမိုးအုပ်ချုပ်ခဲ့တဲ့ဝန်ကြီးချုပ်နေရာမှာလည်းတကယ့်ကိုနာမည်ကျော်တဲ့နိုင်ငံရေးသမားတွေပါပဲ။တက်ဆင်ရဲ့အငယ်ဆုံးသမီးလေးမင်္ဂလာဆောင်ကိုဟောင်ကောင်ကနာမည်ကြီး Rosewood Hotel မှာခခန်နနာချင်းပပေးခဲ့ပါတယ်။ You know the reason why we host the wedding this far away from our hometown is because home is where your heart is and my heart is here.ကြီးကျော်ဟောင်းရဲ့အငယ်ဆုံးသမီးအင်ရှင်နာဝက်ထရာနဲ့ဟောင်ကောင်ကမိသားစုအတိုင်းဝိုင်းတောင်တင်းနဲ့ကျွမ်းကျင်လေရည်မှုပြီးတော့ဆော့ဆော့ဝက်ဆိုသူနဲ့လက်ထပ်ထိမ်းမြှားပေးခဲ့တာပါ
2019ခုနှစ်မတ်လမှာကျင်းပပေးခဲ့တဲ့အဒီမင်္ဂလာဆောင်ကိုထိုင်းပြည်သမီးတော်မင်းသမီးဥပောရတနာရာဇန်ခန္ဓာရာလည်းတက်ရောက်ခဲ့ပါတယ်ထိုင်းပြည်ရင်သမီးတော်ကိုရိုင်းကတက်ရောက်ဂုဏ်ပြုပေးခဲ့ပြီးတော့ဝင်းကြီးချုပ်ဟောင်းနေဖြစ်တဲ့တက်ဆင်နဲ့သူတို့တာဖရှင်လက်ရှင်နာဝက်ထရာတို့အပြင်ထိုင်းနိုင်ငံကအချီကယ်ရင်ဂုဏ်တရေရှိလူကြီးမင်းတွေစီးပွားရေးသမားတွေနဲ့တော်ဝင်မိသားစုနဲ့ထိုင်းနိုင်ငံရေးကအရာရှိတွေနှစ်ဖက်လူကုန်ထက်ချမ်းသာကြွယ်ဝတဲ့တတိယမိသားစုတွေတက်ရောက်လာခဲ့ကြတဲ့ပွဲကိုတင်းကျပ်တဲ့လုံခြုံရေးတွေယူပေးထားရပါတယ်အစင်တန်းမြင်မာတဲ့စိန်ကန်ဟိုတယ်ရဲ့မင်္ဂလာပွဲလာဝင်ဆောင်မှုအစားအသောက်ခန်းနာထဲဝါလှပလုံးနဲ့အပြင်အဆင်ပန်းအလှပြင်ပစ္စည်းသတို့သားသတို့သမီးဝတ်စားစင်ရင်မှုကုန်ကြစိတ်များစွာတုံးဆွဲထားပြီးတော့ကြီးကျယ်ခန်းနာစွာကျင်းပပေးခဲ့တဲ့မင်္ဂလာပွဲကတော့ရှေပွဲလာအပရိသတ်တွေအတွက်တကယ့်ကိုတငေးတမော့ဖြစ်ခဲ့ရတာပါပဲပြင်းပမှာချင်းမခဲ့တယ်ဆိုပေမဲ့ထိုင်းလူမျိုးတွေကြားထဲမှာတော့နာမည်ကြီးပြီးတော့လူစိတ်ဝင်စားမှုအမြင့်ဆုံးထိုင်းတစ်ထိပ်ထိတိုင်းနိုင်ငံရေးသမားတွေရဲ့သားသမီးတွေရဲ့ကုန်ကြစည်အများဆုံးနဲ့အခမ်းအနားဆုံးမင်္ဂလာပွဲဖြစ်ခဲ့ပါတယ်ဒေါ်လာတန်100ကုန်ကြခဲ့တဲ့အိန္ဒိယကအကျန်းသာဆုံးမိသားစုမင်္ဂလာပွဲအိန္ဒိယနိုင်ငံထဲမှာကျင်းပခဲ့တဲ့မင်္ဂလာပွဲရဲ့အစဉ်အလာသမိုင်းတစ်လျှောက်ကုန်ကြစိတ်အများဆုံးဖြစ်တဲ့မင်္ဂလာဆောင်ဟာဒေါ်လာတန်100ကုန်ကြစိတ်ရှိပါတယ်2018ခုနှစ်ဒီဇင်ဘာမှာကျင်းပခဲ့တဲ့အိန္ဒိယဘီလင်လာတထဲကြီးမူအက်အမ်ဘာနီရဲ့သမီးဖြစ်သူမင်္ဂလာဆောင်မှာအိန္ဒိယမှာအချမ်းသာဆုံးအမ်ဘာနီမိသားစုတွေကသမီးဖြစ်သူရဲ့မင်္ဂလာဆောင်ကိုခန္ဓာကြီးကျယ်စွာကျင်းပပေးခဲ့ပါတယ်အိန္ဒိယရဲ့အချမ်းသာဆုံးစီးပွားရေးလုပ်ငန်းရှင်မိသားစုကတမိဖြစ်သူအီရှာအမ်မာနီနဲ့မုံမိုင်းကတထဲမိသားစုပီရာမယ်ဂရုကသားဖြစ်သူအန်နာပီရာမယ်ဆိုသူနဲ့လက်ထပ်ထိမ်းရတဲ့ပွဲကအိန္ဒိယမှာအကြီးအကျယ်အခမ်းအနားဆုံးနဲ့ကုန်ကြစိတ်အများဆုံးလို့အမှတ်တမ်းဝင်ခဲ့ပါတယ်သတင်းမီဒီယာတွေရဲ့ရေးသားဖော်ပြချက်အရတော့မင်္ဂလာပွဲကုန်ကြစိတ်အမေရိကန်ဒေါ်လာတန်100ရူပီတန်9000နီးပါးရှိတာပါမင်္ဂလာပွဲမတိုင်မီအကျိုးမင်္ဂလာဆောင်ကိုဒီဇင်ဘာ9ရက်နေ့ဥတီပါမှာကျင်းပပေးခဲ့ပြီးတော့အဲ့ဒီနောက်ဒီဇင်ဘာ12ရက်နေ့မွန်ပိုင်းမှာမင်္ဂလာဆောင်ကိုခန်းခန်းနနဖြစ်စေခဲ့ကဒီဇင်ဘာ14ရက်နေ့မှာနောက်ထပ်ကြီးမားတဲ့မင်္ဂလာပွဲကြီးကိုလှုပ်ခဲ့ပါတယ်။နိုင်ငံတကာတရိတ်ကျဲချမ်းသာတဲ့ဆိုတဲ့တထေးမိသားစုနှစ်စုရဲ့သားသမီးတွေလက်ထပ်ထိမ်းရတဲ့ပွဲကပွဲကြီးပွဲကခန်းခန်းနနဖြစ်ခဲ့တဲ့အတွက်ကုန်ကြစည်ကလည်းမနှဲမနှောကြခဲ့မှာပါပဲ။နာမည်ကြီးတိုင်းပြည်သည့်မူအက်မီသားစုရဲ့မင်္ဂလာဆောင်ပွဲကုန်ကြစိတ်အကြောင်းအသေးစိတ်ပြောပြရရင်နှစ်ဖက်မိသားစုအတိုင်းဝိုင်းကဂုဏ်တရေရှိအဲ့တဲ့တော်တဦးချင်းစီအတွက်ဖိတ်စာတစ်စောင်လေးကိုရူပီ3သိန်းနီးပါးပါပဲဖိတ်စာကိုရွှေအပြားပေါ်မှာအဖိုးတန်ကြောက်လေးတွေစီလိုက်ပြီးတော့ Florence ပေါင်လေးနဲ့ထည့်ပြီးတော့ဖိတ်စာကန်လန်းခဲ့တာပါအာရှာတွင်းကတိုင်းပြည်သည့်အသေးမိသားစုနှစ်စုရဲ့မင်္ဂလာဆောင်ကိုတယောက်လာကြမဲ့လူကြီးမင်းဧည့်သည်တွေအတွက်ဆိုပြီးတော့လေရင်အစင်း40ကိုလည်းကြိုတင်အကျိုးဖို့စီစဉ်ပေးထားပါတယ်အမ်ဘာနီမိသားစုနဲ့ပီရာမီမိသားစုနှစ်ဦးရဲ့အစားမင်္ဂလာအကျိုးအခမ်းအနားတွေကျင်းပဖို့ဦးဒီပါကဂျေငါပွင့်ဟိုတယ်ကိုလည်းကြိုတင်ငှားရမ်းခဲ့ပါတယ်။အဲဒီမှာဇိန်ခန်အခမ်းပေါင်း1000ကျော်နဲ့ဧည့်သည်တွေစီးနင်းဖို့ကမ္ဘာစေကြီးဆုံးဆိုတဲ့ဇိန်ခန်ကားတွေဖြစ်တဲ့ဂျာဂွာ၊ပေါ်ရှေ၊မာစီဒီ၊အော်ဒီနဲ့ BMW တို့လည်းထားရှိပေးထားပါတယ်။ဒါအပြင်ဖိတ်ကြားထားပြီးတော့တယောက်လာကြတဲ့သူတွေကလူစိတ်ဝင်စားမှုမြင့်တက်စေခဲ့တဲ့ဧည့်သည်တော်တွေဖြစ်ကြတဲ့အမေရိကန်သမ္မတဟောင်းကတော်ဟီလာရီကလင်တန်နဲ့အမေရိကန်နာမည်ကြီးအဆိုတော်ဘီယွန်ဆေတို့ပဲဖြစ်ပါတယ်။သမ္မတဟောင်းကတော်အမေရိကန်သမ္မတဝင်အရွေးခံခဲ့တဲ့ပုဂ္ဂိုလ်ကလင်တန်ကတော့တက်ပေးရတယ်ဆိုတဲ့ပွဲဆိုတော့တကယ့်ကိုကြီးကျယ်ခမ်းနားနေပါပြီ။မင်္ဂလာပွဲရှင်သတို့သမီးရဲ့ဖခင်အမ်မာနီနဲ့ကကလင်တန်တို့ဟာအကြောင်းနေဘက်တငယ်ချင်းတွေလို့သိရပါဗျ။ဒါကြောင့်လဲဒီပွဲကိုအမေရိကန် First Lady ကိုရိုင်းကတက်ရောက်ဂုဏ်ပြုပေးခဲ့တာပါ။နောက်ပြီးတော့အဆိုတော်ဘီယွန်ဆေကလည်းဒီပွဲမှာဂုဏ်ပြုတဲ့တချင်းတွေတီဆိုပြီးတော့ဖျော်ဖြေပေးခဲ့ပါဗျ။သူမတို့ရဲ့ဖျော်ဖြေရေးအဖို့အခဖြစ်ဒေါ်လာ၄သိန်းထိပေးရနိုင်တယ်လို့ခန့်မှန်းထားကြပါဗျ။ဒါအပြင်ဘောလိဝုဒ်ကနာမည်ကျော်အနုပညာရှင်တွေဖြစ်ကြတဲ့မင်းသမီးပရိယန်ကာချောပရာ၊မင်းသားရှာရခန်၊မင်းသားအမေရိကန်စသဖြင့်နာမည်ကျော်တဲ့အနုပညာရှင်တွေလည်းပွဲတက်ခဲ့ကြပါဗျ။မင်္ဂလာဇနီးမောင်နှံအတွက်နှစ်ပတ်မိဘတွေကလက်ဖွဲ့တဲ့ပစ္စည်းဥစ္စာတွေအနေနဲ့ရူပီတန်4500တန်၊ပင်လယ်ရှုကင်းမြေ5ထပ်တိုက်၊ဘင်္ဂလိုတလုံးကိုဝယ်ပေးခဲ့ပြီးတော့လက်ရှိမှာတော့သူတို့စုံတွေကမုံပိုင်းကကမ္ဘာအစည်းအကြီးဆုံးဆိုတဲ့နေအိမ်28တန်မြင့်တဲ့အဆောက်အအုံမှာနေထိုင်ပါဗျ။နောက်ထပ်နေအိမ်တလုံးအနေနဲ့ဗြိတိန်ကဒုတိယဈေးအကြီးဆုံးဆိုတဲ့နေအိမ်မှာနေထိုင်ကြရလို့သိရပါတယ်။နှစ်ဖက်မိသားစုရဲ့စီးပွားရေးတွေအကြောင်းပြောရမယ်ဆိုရင်ပီရာမယ်ဂရုမိသားစုကဝန်ဆောင်မှုလုပ်ငန်းတွေများစွာကိုပိုင်ဆိုင်ပြီးတော့မိသားစုပိုင်ဆိုင်မှုကဒေါ်လာ 5.4 ဘီလီယံထိကျွယ်သွားပါတယ်။
အိန္ဒိယမှာအချမ်းသာဆုံးဆိုတဲ့မိသားစုဖြစ်တဲ့အမာနီမိသားစုမှာဆိုရင်လည်းအာရှအချမ်းသာဆုံးတတိယချမ်းမထက်ကိုတော်ပုံများတဲ့ငွေပမာဏဒေါ်လာ 44.3 ဘီလီယံထိကျွဲဝကြပါတယ်။